အားလုံးပဲမင်္ဂလာပါကျွန်တော်တော့ First Corner Training Center ရဲ့ founder နဲ့ lecturer တယောက်ဖြစ်တဲ့ကိုထွန်းအောင်ပဲဖြစ်ပါတယ် Okay ကျွန်တော်ဒီ video လေးမှာဗာလေးလာမလဲဆိုတော့နောက်ဆုံးထွက်ရှိထားတဲ့ SketchUp Pro 2024ရဲ့ feature အသစ်တွေနဲ့ဗာတွေပြောင်းသွားမလဲဆိုတဲ့အပိုင်းတွေကိုလေ့လာမှာဖြစ်ပါတယ် Okay စကြည့်အောင်နော် Okay software ပိုင်းမပြောခင်မှာကျွန်တော်တို့ဒီ SketchUp 2024 ဘယ်နေရာကနေ download ဆွဲမလဲဆိုတဲ့အပိုင်းကိုအရင်ပြောကြည့်အောင်နော် Okay SketchUp 2024ကိုကျွန်တော်တို့ဒီသူ့ရဲ့ official website ကနေ download ဆွဲမယ်ဆိုလို့ရှိရင်တော့ဒီကနေဆွဲလို့ရပါတယ် Google ကနေရှာလိုက်လေရတယ်နော်SketchUp download all ဆိုလို့ရှိရင်အကုန်လုံးကြာလာလိမ့်မယ်နော်ဒီ page ကိုရောက်သွားလိမ့်မယ်ဒီမှာလည်း address bar မှာ link ရှိတယ်နော်အဲ့ဒီမှာသူက download link နေမှာဒါတော့ macOS အတွက်ဒါတော့ Windows အတွက်ပေါ့နော် Windows အတွက်ဒါကသူက online version နော်ဒါက online version offline version လို့ကျင်တော့ page ကအောက်နောက်နဲ့လေးဆွဲလိုက်လို့ရှင် offline version ရှိတယ်ဒီနှစ်ခုကသူကဘာကွာလဲဆိုတော့ online version ဆိုလို့ရှိရင်ကျွန်တော် install လုပ်တဲ့အချိန်မှာ internet ဖွင့်ပေးထားတယ်နော် internet ဖွင့်ပေးထားတယ်လိုအပ်တဲ့ file လေးတွေသူ download ဆွဲသွားတယ်ပေါ့နော်ဆွဲပြီးတခါလေးတင်သွားတယ်အဲ့အတွက်ဒီကနေ download ဆွဲရတဲ့ installer site ကတော့တည်တယ်400ကျော်ကျော်ပဲရှိတယ်နော် megabyte 400ကျော်ကျော်ပဲရှိတယ်ဒီ offline installer ကြတော့ကတော့ 1GB နီးပါးရှိမယ်နော် 1GB နီးပါးရှိတယ်သူကကြတော့တခုရှိတာဒီ offline installer ကြတော့ကသူက internet ဖွင့်စရာမလို install လုပ်နေတဲ့အချိန်မှာ internet connection ကောင်းစရာလည်းမလိုသလိုဖွင့်ထားစရာလည်းမလိုတော့အကုန်ပါပြီးသားအပြည့်စုံပါပြီးသားပေါ့နော်အဲ့အတွက် download ဆွဲရတဲ့အပိုင်းကတော့ site များတယ်နော်အဲ့ဒါရှိတယ်ဒီကဆွဲမယ်ဆိုလို့ရှိရင်တော့ဒါ official site ကတော့ဆွဲတဲ့အတွက် try ရအနေနဲ့ရမှာပေါ့နော်craft version အနေနဲ့သုံးညင်နေဆိုလို့ရှိရင်တော့ကျွန်တော်အောက်မှာ link လေးချပေးထားမယ်link အနေနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ description မှာfull link ပေါ့နော် full link ဒီကနေဆွဲဆိုပြီးတော့ဒီလုံးဝ full link ကြီးတော့ကျွန်တော်ချမပေးပါလို့ဆိုတော့ဒီ copyright နဲ့ညှိမှာဆိုလို့เนาะအဲ့အတွက်ဒီ description ထဲမှာဒီ video file description ထဲမှာဒီကျွန်တော် blog link တော့ထည့်ပေးထားမယ် sketchup4u.site ပေါ့နော်အဲ့ဒီကောင်တော့ထည့်ပေးထားမယ်သိချင်တဲ့အပိုင်းတွေဒီ download ဆွဲတဲ့အပိုင်းတွေပတ်သက်ပြီးတော့ပေါ့နော်သိချင်တဲ့အပိုင်းတွေရှိလို့ရှိရင် comment section မှာမေးလို့ရပါတယ်เนาะဒါကကျွန်တော်တို့ဒီ SketchUp ကိုဘယ်နေရာကနေ download သွားဆွဲမလဲဆိုတဲ့အပိုင်းပေါ့နော်ကျွန်တော်တင်ပေးမယ့် file တွေမှာဘာပါမလဲဆိုတာအရင်ပြမယ်ဒီ online version သုံးနေတဲ့သူတွေအတွက်ဒီမှာ online ရှိမယ်ဒါဆိုလို့ရှိရင်ဒီမှာ online version ဆိုလို့ရှိရင် installer ရှိမယ်installer တော့ဒီကောင်ပေါ့နော်ပြီးလို့ရှိရင် crack ရှိမယ်နော် crack ကတော့ကျွန်တော်တင်ပေးတဲ့ file တွေကိုdownload ဆွဲပြီးတော့တင်ပူးတဲ့သူတွေဆိုလို့ရှိရင်ဒါ ထွေထူးပြောကြမရှိတော့ဘူးနော် crack ကြီးနေရအရင်လွယ်တယ် SketchUp ကို copy ကူပင်သူနဲ့ဆိုင်တယ်link လေးကို double click နှိပ်ပြီးဒီထဲမှာ paste လုပ်ပြီးတော့ override လုပ်ပေးဦးမယ်နော်ဒီလိုနည်းနဲ့သွားတာနော်ဒါကကျွန်တော်တို့ online version ဒါက offline version အတူတူပါပဲ installer ပဲ꿰သွားတာနော် installer ကတော့ဒီကောင်ဆိုလို့ရှိရင် 1.08K ရှိတယ်နော် install ကတော့ကျွန်တော်လုံးမပြတော့ကျွန်တော်ဒီမှာတွင်မိတာဖြစ်နေပြီနော် installer ကအရင်တိုင်းသွားတာပါပုံမှန်အတိုင်းပဲ install double click ခောက်ပြီးတော့ run လိုက်ရုံပဲပြီးရင်သူကchoice 3ခုရှိမယ် choice 3ခုဆိုတာထဲသူကအမှန်ကြီးအားလုံးပေးပြီးသားပေါ့နော် layout ပါမယ် sketchup ပါမယ် style builder ပါမယ်ဒီ3ခုကရွေးပြီးသား language ကတော့ english ဖြစ်နေပြီးသားပြီးရင်ကျွန်တော်တို့လိုအပ်တယ်ဆိုလို့ရှိရင်ဒီ rapid importer တို့ဘာတို့ပေါ့နော်အဲ့ဒီကောင်တွေတွင်းလို့လည်းရသေးတယ်ဒါပေမဲ့ကျွန်တော်တို့တွေကဝယ်သုံးတာမဟုတ်တဲ့အတွက်နော်နောက်တစ်ခုက studio version သုံးတာမဟုတ်တဲ့အတွက်အရင်တော့မလိုဘူးသူကနော်အဲ့ဒီအတွက်ကျွန်တော်လိုတဲ့SketchUp ကlayout က style builder ဒီသုံးခုအမှန်ချင်းဖြစ်နေရပြီနော်ပြီးရင်တောက်လျှောက်တွင်းလိုက်တွင်းပြီးလို့ရှိရင် SketchUp ကိုမဖွင့်နဲ့အောင်မဖွင့်မဲနဲ့ကျွန်တော်တို့မှာ full version ရဖို့အတွက်ဆိုလို့ရှိရင် crop ဖြည့်ပေးလိုက်အောင်မယ်ဒါဆိုရင်တော့ SketchUp တွင်းတဲ့အပိုင်းပြီးသွားပြီနော်V-Ray ကိုလည်းကျွန်တော်တွင်းမပြဘူးဒီထဲမှာတော့တွင်းထားတာပေါ့နော်V-Ray ကိုလည်းကျွန်တော်တင်ပေးထားမယ်နော်ကျွန်တော် blog မှာတင်ပေးပြီးသားရှိတယ်ငါးရက်နေတွေကတင်ပေးထားတာနော်okay installer ရှိမယ်ပြီးလို့ရှိရင် crack ရှိမယ်နော်အရင်အတိုင်းပဲသူနဲ့ဆိုင်တဲ့ link တွေကို copy paste လုပ်ပေးဦးမယ်နော် okay ဒါဆိုရင်တော့ကျွန်တော်တို့ဒီSketchUp ကိုဖွင့်ပြီးတော့ဘာတွေအသစ်ပြောင်းသွားလဲဆိုတာကြည့်လိုက်အောင်နော်ထွေထွေတော့ပြောင်းမသွားပြီမဲ့နော်ဒါဆိုကျွန်တော်တို့ဒီ welcome box လေးကြားလိုက်ပါနော်ကြားလိုက်ပြီဆိုလို့ရှိရင်ဒါ interface ကတော့အရင်တိုင်းပဲဒီဘက်မှာကျွန်တော်တို့ template တွေရှိမယ်အောက်မှာ recent file တွေရှိမယ်ဒီ set marker ပေါ့နော်ဒီ set marker ဆိုတဲ့ထက်ဒီ user account marker ကျွန်တော်သုံးထားတာမရှိတဲ့အတွက် recent file ဘာမှမရှိဖြစ်နေတာ open ဆိုလို့ရှိရင်ဒီမှာဖွင့်လို့ရတယ်ဒါကတော့ template တွေရှိမယ်နော် template တွေကကျွန်တော် simple ins လေးပဲယူလိုက်မယ် okay ဒီ
ဒီ software side သွင်းပေးခြင်း solution license agreement box ကြာလာတတ်တဲ့အဲ့ကြရင် agree လုပ်ပြီးတော့ continue နဲ့သွားပေးရတယ်နော်အဲ့လိုလေးရှိတယ် okay ဒါဆိုတော့သူ interface ကနည်းနည်းလေးပြောင်းသွားတယ်နည်းနည်းပြောင်းသွားတယ်ဆိုတာက icon တွေကတော့2023 latest version နဲ့တူတယ်တော့အဓိကပြောင်းသွားတာဒီ default tree လေးပေါ့နော် default tree လေးရဲ့ interface ကတော့နည်းနည်းလေး change သွားတယ်နော်အဲ့ဒါလေးရှိမယ်နောက်တစ်ခုသူ့မှာအဓိကဘာတွေပြောင်းသွားလဲဆိုတော့ကျွန်တော်ပြမယ်နော်အဓိကဘာတွေပြောင်းသွားလဲဆိုတော့ SketchUp 2024မှာတော့ new features အနေနဲ့ပါလာတာတွေက graphic engine ပြောင်းသွားမယ်graphic engine ပုံစံအသစ်နဲ့ပေါ့နော် graphic engine ပုံစံအသစ်ဆိုတာဘာကိုပြောရလဲဆိုတော့ကျွန်တော်ဒီ SketchUp မှာ setting နှစ်ခုရှိတယ် setting နှစ်နေရာရှိတယ်ပေါ့နော်ဒီ model info နဲ့ preference နော် model info ဆိုတာက SketchUp file နဲ့ဆိုင်တဲ့ setting ဖြစ်ပါတယ် preference ကြတော့ SketchUp software နဲ့ဆိုင်တဲ့ setting နော်အဲ့တော့ဒီ software နဲ့ဆိုင်တဲ့ setting နဲ့တွားကြည့်မှဒီ graphic ကပါမှာဆိုတော့ဒီ preference တွေကိုတွားလိုက် window preference ဘယ်တော့ကျွန်တော်ဒီမှာ graphic ဆိုတဲ့အပိုင်းတွေကိုတွားလိုက်နော်အများကြီးရှိတယ် idea graphic ဘိုင်းမှာအရင် version တွေဆိုလို့ရှိရင်ဒီအပေါ်ပိုင်းလေးပဲပါတယ်ဒါလေးပဲတွား graphic setting မှာဒီလောက်ပဲတွားနော်အခုနောက်ဆုံးထွက်ရှိလာတဲ့ version မှာတော့ဒီလိုလေးလာပြီnewer graphic engine ရှိတယ် classic graphic engine ရှိတယ် classic solution တော့ system default နဲ့သူအဆင်ပြေတဲ့ GPU ကိုရွေးသွားတာgraphic engine အသက်နဲ့သုံးမယ် solution တော့ကျွန်တော်ဒီမှာဒီ set မှာsite ထားရဲပေါ့နော် install လုပ်ထားတဲ့onboard graphic လားဒါမှမဟုတ် dedicated graphic လားကိုချိန်တာရွေးပြီးတော့သုံးလို့ရတယ်ပြီးရင် okay ပေးလိုက်တာလည်းရပြီနော်အခုမှ site ရွေးတာဆိုရင်တော့ SketchUp ကိုအဖွင့်ပေးလုပ်လိုက်တော့မှတက်ရောက်မှာပေါ့နော်အဲ့ဒါတော့ရှိတယ် okay ဒါက graphic setting နဲ့ဆိုင်တဲ့အပိုင်းလေးကိုကျွန်တော်ပြပြပေးတာပြီး ambient occlusion အပိုင်းတော့ ambient occlusion အပိုင်းဆိုတာဘာကိုပြောရလဲဆိုတော့ ambient occlusion မပြောခင်မှာကျွန်တော် import လေးတစ်ချက်လုပ်ကြည့်အောင်နော်ကျွန်တော်ဒီ file နဲ့ import လုပ်တဲ့အချိန်မှာအရင်တုန်းကပါပြီးသားပါဒါပေမဲ့ကျွန်တော်တို့ဒီSketchUp 2024မှာတော့ license တွေဘာတွေကိုအရင်မရစ်ဖဲနဲ့ပေါ့နော်တခါတည်းသူကအဆင်ပြေပြေနဲ့ import လုပ်ပေးသွားတာတွေ့ရတယ် IMC ပေါ့အဓိက IMC တွေRapid RVT ကိုတော့ဒါရိုက် import လုပ်လို့မရဘူးဆိုတာကျွန်တော်တို့ဒီ crack version မှာမရဘူးလို့ပြောတာเนาะ license ဝယ်သုံးတယ်ဒီ extension Rapid importer extension အတွက်လည်းဝယ်သုံးတာ solution တော့ရတယ်သုံးလို့ရတယ်เนาะဒီကျွန်တော်တို့ဒီ crack version တွေ solution တော့try အနေနဲ့သုံးတာ solution တော့မရဘူးဒါတွေကเนาะ RVT file ကိုဒါရိုက် import လုပ်လို့မရဘူးအဲ့အတွက် Rapid file ကို SketchUp ထဲကို import လုပ်ချင်တယ်ဆိုလို့ရှိရင် IMC အနေနဲ့ export အရင်လုပ်လိုက်ပါ Rapid ထဲကနေပြီးတော့မှဒီ IMC ကို SketchUp မှာ import ပြန်လုပ်ဒါဆိုတော့အကုန်ရတယ်နော် Okay ဒီကောင်ကိုဒါ IMC file မှာတော့ IMC file ကိုကျွန်တော် import လုပ်လိုက်မယ် Okay နော်ဒါဆိုလို့ရှိရင်တော့တခါတည်းရောက်လာပြီအဆင်ပြေပဲနော်ဒီ2023နဲ့တော့မတူဘူး2023မှာဆိုလို့ရှိရင်တချို့အပိုင်းတွေကြံခဲ့တာမျိုးတွေရှိတယ်အပြည့်မပါတာမျိုးတွေပေါ့နော်အဲ့လို error တွေရှိတတ်တယ်ဒီ2024မှာတော့သူကအကုန်ပါတယ်နော်အဆင်ပြေနဲ့ဒီကောင်ရောက်လာတယ်နော်သူ IMC ကို import လုပ်လိုက်ပြီးဆိုလို့ရှိရင်မှာ group ဖွဲ့ပြီးတာနော်တခြား AutoCAD တို့ဘာလို့ဆိုလို့ရှိရင်လဲသူ group နဲ့လာတာလေအတူတူပဲ double click နဲ့အထဲမှာဝင်ကြည့်တစ်ခုချင်းစီကိုသူက group ဖွဲ့ပေးထားတာနော်အဆင်ပြေတယ်ဒါကကျွန်တော် IMC တွေ import လုပ်တဲ့အပိုင်းနော်ဒီလိုပဲအများကြီးလုပ်လို့ရတယ်နော်တခြား format တွေအများကြီးရှိတယ်နောက်ပိုင်းသူကဒီ3 format တွေဖြစ်တဲ့တခြား format တွေရှိသေးတယ်နော်သူsupport လုပ်တဲ့ format တွေပိုများလာတယ် okay နောက်တစ်ခုကကျွန်တော် ambient occlusion ပိုင်းနော် ambient occlusion ဆိုတာဘာကိုပြောတာလဲဆိုတော့ကျွန်တော်ဒီ down နေမှာပေါ့နော် corner တွေမှာ shading လေးတွေထုတ်ပြီးသွားတဲ့အပိုင်းဒီ ambient occlusion ကိုကျွန်တော်ဒီ rendering သုံးတဲ့သူတွေဒီ V-Ray user တွေအတွက်ဆိုရင်တော့ trade to ရှင်းပြစရာမလိုဘူး global illumination ရဲ့ advanced setting မှာသူကပါပြီးတာနော်ပါပြီးတာဒီကျွန်တော်တို့ဒီ SketchUp မှာဆိုလို့ရှိရင်တော့အခုနောက်ဆုံး track ရှိလာတယ် SketchUp 2024မှာဆိုလို့ရှိရင်တော့ဘယ်ကနေ enable လုပ်လို့ရလဲဆိုတော့ဒီ default tray နော် default tray ရှိမနေဘူးဆိုလို့ရှိရင်ကျွန်တော် window တွေက default tray show tray လုပ်ပြီး ambient occlusion ကဘာမှပါလဲဆိုတော့ style မှာပါတယ်နော် style မှာကျွန်တော်တို့ edit လုပ်ပြီးedit ပြီးရင်ကျွန်တော်ဒီမှာဒီ surface အပိုင်းပေါ့နော် face setting ပေါ့ face setting အပိုင်းဒုတိယမြောက် button လေးရှိတယ် face setting အပိုင်းထဲမှာ ambient occlusion ဆိုတာပါတယ်တော့သူ check လုပ်လိုက်ရပြီသူဖွင့်လိုက်ပြီဆိုလို့ရှိရင်ဒီနေရာကိုသတိထားကြည့် shading လေးတွေပါလာပြီတော့ ambient occlusion ရဲ့သဘောကတော့ဒီ lighting ဓာတ်ရိုက်ထိတဲ့ face တွေမှာပေါ်မှာမဟုတ်ဘူးဒီလိုမျိုး down နေပေါ့နော်ဒီလို down နေမှာပေါ်တာသူက down နေမှာနည်းနည်းလေး 3D အနေနဲ့တိတာတော့အောင်ပေါ့နော် shading လေးတွေထုတ်ပေးတာကို ambient occlusion လို့ခေါ်တာ
Now ambient occlusion မှာကျွန်တော်တို့ဒီ software တွေ rendering engine solution တော့အသေးစိတ်ပြင်လို့ရတယ်เนาะဒီ occlusion amount တို့ဘာလို့တခါတည်းအကုန်ပြင်လို့ရတယ်။ပြန်ထားဒီပါတွေပါထည့်လို့ရတယ်ပေါ့နော်။ထားတော့နော်ဒီမှာတော့အလောက်အများကြီးတော့မရဘူးသူက ambient occlusion မှာ distance နဲ့ intensity နှစ်မျိုးပေးတုံးတယ်နော်။ဒီ distance ဆိုတာဘာကိုပြောတာလဲဆိုတော့ဒီနေရာကိုပြောတာ။တော့ဒီ shading လေးထွက်လာတဲ့ distance ကိုပြောတာ။တော့ဒီ object solution အများဆုံးထွက်လို့ရတာဒီလောက်ထိပဲထွက်လို့ကောင်းတယ်။အပြည့်ထွက်လိုက်လို့မရအောင်နော်။အဲ့ဒါကဒီမှာ adjust လုပ်ရတာ။ကျွန်တော်တို့ဒီ object မှာပေါ့နော်ကျွန်တော်တို့ဒီ object မှာပါတယ်အသေးဆုံးဆိုတော့ဒီလိုမျိုးပေါ့ဒီလိုမျိုးလေးပေါ့ဒီမှာ solution ဒီကောင် solution တိုင်းကြည့်လိုက်နော်ထားပါတော့ဆိုတော့နော်ထားပါဒီကောင်ဘယ်လိုဖြစ်3လက်မှာပေါ့နော်3လက်မှာထားပါတော့3လက်မှာ solution တူmaximum 1.5 ပေါ့နော်1.5 လောက်ပဲရှိတယ်ねဒီမှာတော့အလောက်ကြီးဟိုတန်ဖိုးကြီးအတိအကျနဲ့လုပ်လို့မရဘူး adjust လုပ်ကြတာဒီကနေ adjust လုပ်ပြီးတော့တုံးလို့ရတယ်အဲ့ဒါ distance ပြောတာပင်ဒါကြောင့် intensity ဒီကောင်လေးဘယ်လောက်ထိမဲမလဲပေါ့နော်မဲမလဲ soft ဖြစ်မလဲ dark ဖြစ်မလဲပေါ့အဲ့ဒါမျိုးလေးနော်အဲ့ဒါကိုချိန်ပြရတာတော့နော်ကိုလိုပြင်တုံးလို့ရတယ်ဒီကောင်ပိတ်ထားတဲ့အခြေအနေနဲ့ဖွင့်လိုက်တဲ့အခြေအနေနဲ့ကွာတယ်အဲ့တော့ဘယ်နေရာဘယ်လိုလူတွေအတွက်အဆင်ပြေသွားလဲဆိုတော့ကျွန်တော် rendering မလုပ်ဘဲနဲ့ပေါ့နော်ဒီ SketchUp model ကိုပဲ view ချိန်ပြီးတော့ export လုပ်တတ်တဲ့သူတွေအတွက်ဆိုဒီကောင်လေးကအရင်အဆင်ပြေသွားတယ်နော် ambient occlusion လေးဖွင့်ပြီးတော့ file တွေကနေနော် export 2D graphics ဆိုပြီးတော့ JPEG နဲ့ထုတ်သွားရင်ဒါတော်တော်လေးကြည့်လို့အဆင်ပြေတယ်ပေါ့နော်ပြီး SD ပါတွေဖြောက်ပလန်ပို့တော့အဆင်ပြေတယ်နော် okay ဒါကသူပြောင်းသွားတဲ့အသစ်ပါလာတဲ့ features တွေကတခုပေါ့နော်နောက်ထပ်ဘာတွေပြောင်းသွားလဲဆိုတော့သူကဒီ trimmer connect တို့ဘာလို့ရှိမယ်ဒါတော့ကျွန်တော်တို့paid user တွေအတွက်ကျွန်တော်တို့တော့free version သုံးတဲ့သူတွေ crack version သုံးတဲ့သူတွေအတွက်တော့မဟုတ်ဘူးเนาะဒီဘိုင်းတွေကနောက် location အပိုင်းတွေပြောင်းသွားမယ်နောက်တစ်ခု IFC import export improvement ပေါ့เนาะကျွန်တော်ခုနပြောသလို IFC file တွေ import လုပ်တဲ့အချိန်မှာ2023ထက်ပိုကောင်းလာတယ်เนาะအဲ့ဒါတွေပါမယ်နောက်တစ်ခုတခြားဒီ import လုပ်တဲ့အခါမှာ GLDF တွေပါတွေ support လုပ်လာပြီเนาะ GLDF ဆိုတာသူကကျွန်တော် 3D file မယ် GLDF ဆိုတာမှတ်မိလားတော့မသိဘူးကျွန်တော်တို့ Facebook မှာအရင်တော့ဒီလွန်ခဲ့တဲ့2နှစ်လောက်တုန်းကမသိဘူးကျွန်တော် 3D file လေးတင်လို့ရတယ်လေအဲ့ဒီ file လေးတွေရဲ့ format က GLDF เนาะ GLDF တွေသူအလုပ်လုပ်တယ်เนาะအဲ့ဒါတွေကိုပြောတာအဲ့ဒီ file တွေကိုလည်း import လုပ်လို့ရတယ် export လုပ်လို့ရတယ်ပြင် scan sanction နဲ့ sign တဲ့အပိုင်းတွေသူပိုကောင်းသွားမယ်ပြင် extension error dialog ဒီကောင်တွေကဘာလဲဆိုတော့အရင်တော့ဆိုလို့ရှိရင်ကျွန်တော်တို့ဒီ SketchUp Starbud မှာပေါ့နော် SketchUp Starbud မှာ error တက်တယ် crash ဖြစ်တယ်ဟိုဘယ် plugin ကြောင့် error တက်တယ်crash ဖြစ်တယ်ဆိုတာမသိရအောင်နောက်ပိုင်းအခုထွက်လာတဲ့ version မှာအဆင်ပြေတယ်တကယ်လို့ကျွန်တော်တို့ဘယ် plugin ကတော့version နှိပ်နေတဲ့အတွက်အလုံးမလုပ်ပါဘူးဆိုတာတခါတည်း download box လေးနဲ့ပေါ်လာပြီเนาะversion အဟောင်းနေပေါ့နော် version အဟောင်းနေတွဲမိတယ်ဆိုလို့ရှိရင်သူက Starbud မှာရ SketchUp စဖွင့်ကြတဲ့ဒီ plugin ကတော့ဒါနဲ့မကိုင်းညီတော့ဘူး update လုပ်ပေးပါဘယ် version နဲ့လက်ခံနေဆိုတာတခါတည်းပြတယ်เนาะအဲ့ကောင်လေးပိုကောင်းလာတယ်နောက်တစ်ခု modeling improvement တွေရှိမယ် modeling improvement ကတော့ဒီ2024သုံးပြီးတော့ကျွန်တော် model များဆွဲကြည့်တော့မှဘယ်ဘိုင်းနဲ့ပိုကောင်းလာတယ်ဆိုတာသိရလိမ့်မယ်သူပိုကောင်းလာတယ်ဆိုတဲ့အချက်ကဘာပါလဲဆိုတော့ဒီ graphic engine ကြောင့်လည်းပါလိမ့်မယ်နော် graphic engine မှာကျွန်တော်တို့ဒီ dedicated graphic ကိုလိုရွေးသုံးလို့ရတဲ့အတွက်ပို့ပြီးတော့ဆွဲရတဲ့အချိန်မှာလေးချင်းပါချင်းမရှိဘဲနဲ့တော်တော်လေးဖြစ်လာလိမ့်မယ်လို့ထင်တယ်ပေါ့နော်ဒီဘိုင်းဒီသူပိုကောင်းလာလိမ့်မယ်နောက်တစ်ခု rapid importer ကrapid 2024 format ကိုပါလက်ခံလာတယ်လို့သူပြောထားတယ်ဒီ rapid importer ဆိုတာကတော့ဝယ်သုံးရတဲ့ plugin တစ်ခုပါ extension တစ်ခုပါနော် okay ဒါကကျွန်တော်တို့ဒီ SketchUp 2024မှာပြောင်းသွားတယ်ပေါ့နော်ပြောင်းသွားတဲ့အပိုင်းလေးတွေနဲ့အသစ်ပို့ပါလာတဲ့ features တွေကိုကျွန်တော်ပြောသွားရဖြစ်ပါတယ် okay ဒီလောက်ဆိုရင်တော့ SketchUp 2024မှာဘယ် feature တွေအသစ်ပို့ပါလာတယ်ဆိုတာနဲ့ဘယ်နေရာတွေပြောင်းသွားတယ်ဆိုတာသိလောက်ပြီလို့ထင်ပါတယ် okay ကျေးဇူးတင်ပါတယ်